ဒီမှာအီပိုဆော့ဖ်အီပိုဆော့ဖ်ကိုတနေ့တလုံးမမှန်တောက်ရင်အမျိုးသမီးတွေလာစဉ်ခံစားနေရတဲ့ဝေဒနာတွေကိုကြောက်စရာမလိုတော့ပဲတင်းရဲ့တလတာကိုလမ်းဆန်းစွာဖြတ်ကျော်နိုင်မှာပါအမျိုးသမီးတိုင်းအတွက်အီပိုဆော့ဖ်ဇီဖွန် ရွှေရဗန်ပေါ့နော်မင်္ဂလာပါရွှေရဗန်စနေပြည့်မှာဒီပေါ့နော်နောက်တဲ့နှစ်ပေါင်းဒါထောင်ချီအောင်အောင်မြင်တို့တက်ပါသေးလို့ကျွန်တော်ဒီနေ့ဆူတောင်းစကားပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ ဒီလိုရှင်ဒီနေ့ဆူတောင်းစကားပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အားလေးကကိုတချင်းလက်ထပ်မယ်ဆိုတော့ဗောနော်ထွေထူးပြင်နေတာတော့ဘာမှမရှိပါဘူးလောလောဆယ်တော့ဆက်ကူရနေအေဗန်ထွက်မယ်ဆိုလိုအေဗန်ထွက်လို့ရှိရင်အမှာအေဗန်ရောင်းမယ်ပြီးလက်မှတ်ထိုးပေးမယ်ဗောနော်အဲ့လိုမျိုးရှိပါတယ်ဘာတွေပါအောင်လဲဆိုဒီမှာလာတဲ့လာအားပေးကြတဲ့ဒီလာရောက်ဗောနော်အားပေးကြတဲ့သူတွေကဒီမှာကျွန်တော်ဒီ ကွေလက်မိသားစုတွေကနေမှာတချင်သူတို့လက်ဆောင်ပြန်ပေးဖို့ရှိတယ်ခင်ဗျာဟုတ်ကဲ့အဲသူတို့ဆာပရိုက်ဗောနော်လာတော့မှာကြည်ပါလို့အရင်မိုက်ပါတယ်ဟုတ်ကဲ့ပြီးတော့အကြိုက်တဲ့တော်တွေတွေ့နေပြီးတော့ဗောနော်ဒါမှမဟုတ်ပြည့်နေနေတယ်မရှိတော့ကျွန်တော်လက်ရှိစီစဉ်မှာတော့ကျွန်တော်အကြိုက်တော့မတွေ့သေးဘူးခင်ဗျာအမတ်ရရတွေဗောနော်ဒီတရားမင်းရဲ့အကြောင်းအရာရှိတယ်ကျွန်တော်ဝင်ပါဦးအမတ
you? I'll be in my wing. If I change, I know through Kakeli, you'll be able to see what Piano, but more general, my camera would I make a cool or she? I know it and get the Darajan into the Canada. If you my letter, I don't want Pioja. I did shab. And get a Pura lady at the college and the Pomian lady to Ali, to know my child, Ali, child, but not Ali, to know to Mayadi. Okay. To know that I'm Yale. I mean, I need you, but you know, they all had a mobile. I go on at the jam. Well, only payment when I went up to the Pusu, a bit of tea, big that sound, long with the other. I don't know, to know, to mention, you need to know, to mention the break that it was, you know, that you don't need to know, that I don't know the name of the home. Blue Canal, Pramaro, and Nita Chin, Navajo, and Nita Chow, and Pupio, and Gona. ตัวนั้นน่ะถွေรู้ป่ะเนาะบ่แม่ดิอ่ะลงรู้ไม่ใช่ล่ะสรุปเอเวนบี้วายเนาะจนเราดิโชว์เวลงรู้ရှိတယ်ဟုတ်ยังก็มาပဲဟုတ်แกအဲတော့တော့မန်းတော့မမန်းသေးဘူးเนาะလုပ်အစီအစဉ်ပဲရှိသေးတယ်ခင်ဗျဟုတ်แกဒါတနေ့တော့ဘာတွေပြောင်းလဲလဲဆိုတော့ကိုကိုကရုံကြီးမှုတော့ရှိလာပါတယ်ခင်ဗျဟုတ်แกအရင်ကတည်းစရအောင်ဟုတ်แก ရှိပါတယ်သူတို့အားပေးကြတဲ့လူစွာတစ်ခါလေးကြာရင်စိတ်တက်ကြတာလည်းရှိတယ်လေဟိုတိုက်ခိုက်ခံရတဲ့အခါမျိုးတွေမှာကြာလူကဘယ်လောက်ပဲခံနိုင်ရှိပါတယ်ပြောတစ်ခါလေးကြာရင်လည်းခံနိုင်မရှိတဲ့အခါအဲ့အချိန်ကြာရင်သူတို့ရဲ့အားပေးမှုတွေကကျွန်တော်တို့အတွက်ရှေ့ဆက်လမ်းဖို့အတွက်ခွန်အားတွေဖြစ်စေပါတယ်ခင်ဗျဟုတ်ကျွန်တော်အခုချိန်ထိပေါ့နော်အားပေးကြတဲ့ကျွန်တော်မိသားစုတွေရောဒါပရိသတ်တွေရော